မင်္ဂလာပါကယားပြည်နယ်လွယ်ကော်မြို့တွင်းရဲ့အဓိကလမ်းမကြီးပေါ်မှာဒီနေ့2020ခုနှစ်ဇွန်လ17ရက်နေ့နနက်7:00ခွဲဝန်းကျင်အချိန်ကစပြီးအာနာတိန်စစ်တပ်ရဲ့လက်နက်ကင်စစ်သားများကလက်နက်များကိုစီကင်ဆောင်ပြီးတော့မြို့တွင်းကိုအခုလိုမျိုးတွာလာလှုပ်ရှားနေတာကိုတွေ့မြင်ရပါတယ်လွယ်ကော်မြို့တွင်းမှာအရင်လိုလမ်းတွာလမ်းလာစီကားမှုတွေမရှိတော့ဘဲအတွာလာတွေနေပါခဲ့ပါတယ်အခုမြင်တွေ့ရတဲ့စစ်သားတွေကတော့လွယ်ကော်တပ်နယ်ကမဟုတ်ပဲအခြားကနေအင်အားလာရောက်တိုးရှေ့ထားတဲ့စစ်သားတွေဖြစ်တယ်လို့သိရပါတယ်။ COVID-19 ကာကွယ်ရန်ကိုကံအားကောင်းဖို့လိုပါတယ်။ကိုကံအားကောင်းခြင်းက COVID-19 အပောင်းဝင်ရောဂါတော်တော်များများကိုကာကွယ်နိုင်ပါတယ်။ဒါကြောင့်ကိုကံအားကောင်းစေဖို့အာဟာရပြည့်ဝအောင်စားသုံးပါ။အေးအေးဝအောင်အိပ်ပါ။ရေများများတောက်ပါလေ့ကျင့်ခန်းလုပ်ပါ။စိတ်ဖြည့်ဆည်းမှုကင်းအောင်နေပါ။